အနာသိန်းစစ်ကောင်စီတပ်နဲ့ကရင်ပေါင်းတပ်တို့စက်တင်ဘာလ9ရက်ကစီရင်တက်မာနေပြီစက်တင်ဘာလ10ရက်မှာစစ်ကောင်စီကဖားကန့်မြုပ်ဆိုင်းနှောင်ကြီးရွာရက်ွက်သုံးမှာရှိရဲလက်ကိမန်ဟိုတယ်ကိုဝင်ရောက်စီးနင်းခဲ့ပါတယ်ဟိုတယ်အတွင်းမှာရှိတဲ့လာရောက်တဲ့ခုတ်သူတွေဟိုတယ်တွေကကတီဗီခန်းမှာလာရောက်ပျော်ပါနေသူတွေကရင်ဘက်ကအရာရှိတချို့နဲ့သူတို့နဲ့စီးပွားရေးလုပ်ငန်းလုပ်ကင်သူတ
ဒီနေ့ဒီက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 နေ့